ဟန်တာဝရီအပြည့်ပြည့်ဆိုင်ရာလေဆိပ်စီမံကိန်းတည်ဆောက်ရေးအတွက်ပို့ဆောင်ရေးဝန်ကြီးဌာနလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနနဲ့စီမံကိန်းတန်တာအောင်မြင်တဲ့ကုမ္ပဏီများပါဝင်တဲ့ HCI မြန်မာကုမ္ပဏီတို့အကြားမူပေါင်းသဘောတူညီချက်လက်မှတ်ရေးထိုးခြင်းကိုဒီကနေ့ဇန်နဝါရီလ30ရက်နေ့မှာရန်ကုန်မြို့ရှိ Chatria Hotel မှာပြုလုပ်ခဲ့ပါတယ်။ဟန်တာဝရီအပြည့်ပြည့်ဆိုင်ရာလေဆိပ်စီမံကိန်းကို JGC ရှောင်းနန်CAI Changi Airports International Consortium က2014ခုနှစ်အောက်တိုဘာလမှာတင်တာအောင်မြင်ခဲ့ပြီးတဲ့နောက်အခုအခါလေဆိပ်စီမံကိန်းတည်ဆောက်ရေးအတွက် JGC ရောင်နန် CAI Consortium မှ HIA မြန်မာကုမ္ပဏီအနေနဲ့လေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနမူပေါင်းသဘောတူညီချက်လက်မှတ်ကိုရေးထိုးခဲ့တာဖြစ်ပါတယ်ဟန်တာရီအပြည့်ဆိုင်ရာလေဆိပ်တည်ဆောက်ရေးစီမံကိန်းကို2019ခုနှစ်မှစတင်အကောင့်ထည့်ဖို့ဆောင်ရွက်မှာဖြစ်ပြီး2022ခုနှစ်မှာပြီးစီအောင်ဆောင်ရွက်သွားမှာဖြစ်ခါစီမံကိန်းရင်းနှီးမြှုပ်နှံမှုမှာစုစုပေါင်းအမေရိကန်ဒေါ်လာ 1.5 ဘီလီယံကုန်ကျမယ်လို့ခန့်မှန်းထားကြောင်းသိရပါတယ်။စီမံကိန်းကုန်ကျငွေတစ်စိတ်တစ်ပိုင်းကိုဂျပန်အစိုးရရဲ့တရားဝင်ဖွံ့ဖြိုးတိုးတက်မှုအထောက်ပံ့ ODA ချင်းငွေနဲ့ထောက်ပံ့ပေးသွားမှာဖြစ်ပြီးမူပေါင်းသဘောတူညီချက်ပေါ်မူတည်ကလေကြောင်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနနဲ့စီမံကိန်းမှာပါဝင်တဲ့ကုမ္ပဏီများဟာညှိနှိုင်းဆွေးနွေးမှုများကိုထပ်မံပြုလုပ်သွားမှာဖြစ်တယ်လို့သိရပါတယ်။စီမံကိန်းမှာပါဝင်တဲ့ကုမ္ပဏီများထဲမှာ JGC ဟာစီမံကိန်းအကျိုးအမြတ်အများဆုံး55ရာခိုင်နှုန်းကိုပိုင်ဆိုင်ထားပြီးရောင်နံနဲ့ Changi Airports International တို့က25ရာခိုင်နှုန်းနဲ့20ရာခိုင်နှုန်းတို့အသီးသီးပိုင်ဆိုင်ထားတယ်လို့သိရပါတယ်။ဟန်တာဝရီအပြည့်ပြည့်ဆိုင်ရာလေဆိပ်ကိုမြန်မာနိုင်ငံရဲ့အထက်လေကြောင်းဝင်ပေါင်းနဲ့ဒေတာရင်းအချက်အချာလေဆိပ်ဖြစ်ရန်ရည်ရွယ်ပြီးကနဦးအနေနဲ့တစ်နှစ်ကိုခရီးသည်12တန်းနဲ့ကုန်တန်ချိန်3000လက်ခံဆောင်ရွက်နိုင်မှာဖြစ်ပြီးဒုတိယဆင့်မှာခရီးသည်တန်း30000လက်ခံဆောင်ရွက်သွားဖို့စီစဉ်ထားရှိကြောင်းသိရပါရဲ့ရှင်။